Tens ya. ကျေးဇူးအားလုံးကကြည့်ရှုခံစားနာဆင်နေရပဲဖြစ်ပါတယ်ရှင်ခုနကဒီဆိုပေးခဲ့တဲ့တခြင်းကဒေသန်ရှင်တာဒီလူရဲ့ဂျူဒီအားလုံးပဲကြိုက်ခဲ့မယ်လို့ထင်ပါတယ်ဒီစီဇန်လေးစတင်တဲ့အတောင်းဆိုထားတဲ့တခြင်းတွေတွေတဖို့ပါဝင်ဖြစ်ပါတယ်ရှင်အဲ့တော့ရှေ့ကသုံးပုံမှလည်းအားပါတရားဒီဆိုဖြောပြပေးတယ်အခုတခြင်းလေးပုံမြောက်မှလည်းတေးတေးချာချာနဲ့လုံးဝကိုတေးချာအော်ဟစ်ခဲ့တာဆိုအခုနောက်ထ